မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာရန်ကုန်မြို့ဗိုလ်တော်မြို့နယ်တန်လျဲဆွန့်ရှိစစ်ကောင်စီတပ်ရဲ့အေယာဝတီရေတပ်စခန်းဌာနချုပ်ကရေတပ်စုဆောင်ရေးစစ်ကောင်စီတပ်ဖွဲ့ဝင်တချို့ဟာရေတပ်သားတစ်တူကို25သိန်းကျပ်ဝန်းကျင်ပေးမိဟုဆိုကာစီယုံစုဆောင်နေတယ်လို့သိရပါဗျလင်းစရောင်းထိပ်ယထာတန်လန်ဖေးအနီကလည်းဖေးဆိုင်တစ်ခုမှာမနေ့ကမနေ့ပိုင်းကရေတပ်စုဆောင်ရေးတပ်သားတွေဟာလူရှာပွဲစားတွေကနေတဆင့်နေကလာတဲ့လူငယ်တွေကိုအဓိကထားရှာဖွေစုဆောင်ဖို့ပြင်ဆင်နေတာလို့မြို့ကန်တို့ကပြောပါတယ်မနေ့ကမနေ့ကကျွန်တော်တို့ဒီလင်းစရောင်းထိပ်တန်လန်ဖေးကလည်းဖေးဆိုင်မှာလူရှာပွဲစားတွေကိုခေါ်ပြီးပြောနေတာရဲဘော်တစ်တယောက်ကို25သိန်းပေးမယ်လူ20 25ယောက်လောက်လိုချင်တယ်နေကလာတဲ့လူတွေကိုပြစ်မှတ်ထားပြီးရှာဖွေရင်ရနိုင်တယ်နဲ့ပြောနေတာလို့လင်းစရောင်းမှာနေထိုင်တဲ့ဒေသခံတို့ကအေယာဝတီတိုင်းကိုပြောဆိုထားကြောင်းသိရပါတယ်စစ်ကောင်စီတပ်အနေနဲ့လက်တလုံးမှာလူသစ်စုဆောင်ဖို့ခက်ခဲနေလို့ငွေကြေးအမြောင်များသုံးဆွဲပြီးစုဆောင်လာတာဖြစ်ပြီးရေတပ်နာမည်ခံပြီးစုဆောင်ပေမဲ့လက်တလုံးတိုက်ပွဲပြင်းထန်တဲ့နေရာတွေမှာစစ်စင်ရေးဝင်နေတဲ့ကြီးတပ်တွေအတွက်စုဆောင်နေတာဖြစ်နိုင်တယ်လို့တပ်အတိုင်းဝိုင်းကသုံးသပ်ထားပါတယ်တန်လျက်စွန်းရေတပ်ကငိုတဲ့ကရေတပ်စုဆောင်ရေးတပ်ဖြစ်တယ်ရေတပ်ကအရင်တည်းကပိုက်ဆံတားအသုံးပြီးစုတယ်ပြီးခဲ့တဲ့10နှစ်လောက်ကိုတယောက်ကို9သိန်းပေးတာပြီးရင်စူဆောင်ရေးသမားတွေကစစ်မတိုက်ရဘူးအေးဆေးနေရမှာဒီလိုတွေပြောပြီးဆိုတာခုသူတို့စူဆောင်နေတာကရေတက်နာမည်ခံပြီးကြီးတက်ကိုပို့ဖို့များတယ်အခုကကြီးတက်ကလူစုဖို့တအားခက်ခဲနေတဲ့အခြေအနေလူအစုခံရပြီးလို့စူဆောင်ရေးရောက်ပြီးတာနဲ့သူတို့သဘောဖြစ်သွားပြီတင်းငင်းကုန်းစူဆောင်ရေးတင်းနဲ့ပေါင်းပြီးကလပ်ဖန်ထိုးလိုက်ပြီးစစ်အခြေခံဆင်းတာနဲ့ခြေလျင်ခြေမြန်ကိုတေချာပေါက်ရောက်မှလို့စစ်သားစူဆောင်ရေးလုတ်ခဲ့ဖို့သူတမတော်သားဟောင်းတို့ကသုံးသက်ပြောဆိုပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီတပ်ကိုရာရှိရောအခြားဆင့်ပါဝင်ရောက်သူတိတိတသာရော့ချနေလို့အခုလိုငွေကြေးအများပြားသုံးပြီးလူသစ်ရှာလာသလိုပညာရည်ချင်းကန့်သက်ချက်ကိုလည်းရေတပ်နဲ့လေတပ်ကို6တန်းကြီးတပ်ကို4တန်းအထိရှော့ချပေးထားကြောင်းစစ်ကောင်စီတပ်အတိုင်းဝိုင်းထံကသိရပါဗျ။အဆုံးထိနာဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။